ဒီမှာမောမီနာကိုရှိရင်ဒီဟာနှိပ်ပါဒီဟာလို့ရှိရင်ဒီဟာအကုန်လုံး apply လုပ်လိုက် and all item eliminate ချပြီးတော့ရှိရင်ကိုမဆာဗာနဲ့မထုတ်ခံရအောင် and decay လုပ်လိုက်ဒီဟာရဲ့ speed ညာဟုတ်လိုက် that's in trying ကြည့်ပါဟဲဟဲဟဲChalopvp1 တဲ့ Chalopvp1 နော်